မိတ်ဆွေဒီနေ့မှာနားလေစေခြင်းနဲ့အရာဖျားခင်ဟာကျမတို့ကိုကောင်းကြီးပေးပို့ရန်အတွက်အလွန်စိတ်ဝင်စားတဲ့ဖျားစိတ်အားကြီးတဲ့ဖျားကောင်းကြီးပေးခြင်းနဲ့အစပြုတ်ပြီးတော့ကောင်းကြီးပေးခြင်းနဲ့ဆက်လက်ဆွဲခေါ်သွားခြင်းနဲ့ဖျားသခင်ဖြစ်တယ်ဆိုတော့နားလေစေခြင်းနာဖြစ်တယ် အဲ့တော့ကျမတို့လူသားရဲ့အကြောင်းကိုကျမတို့ဆက်ပြီးတော့ကြည်သွားတဲ့အခါမှာလူသားအာရန်ဟာဉာဏ်ပညာနဲ့ပြည့်စုံတယ်အဲ့ဒါကကောင်းကြီးမင်္ဂလာဖြစ်တယ်အာရန်ကမန်နေဂျ်မန့်ဒီအေရင်ဥယျာဉ်ကြီးတစ်ခုလုံးလုပ်ရတယ်မန်နေဂျ်မန့်ကြောင်းသွားတက်ထားလို့မဟုတ်ပါဘူး တက်စွမ်းနိုင်စေတယ်ဒါကြောင့်အာရန်ကသူဟာဒီအေရင်ဥယျာဉ်ကိုသူကြည့်ရှုတဲ့အခါမှာဖျားသခင်ရဲ့မျက်မှောက်တော်နဲ့သူဟာလုံနေခြင်းဖျားသခင်ရဲ့ဥဆောင်မှုဖျားသခင်ရဲ့ကောင်းကြီးမင်္ဂလာနဲ့သူဟာလုံဆောင်နေခြင်းဖြစ်တယ်ဒါကြောင့်သူရဲ့အေရင်ဥယျာဉ်အလွန်လှပတဲ့ဥယျာဉ်ဖြစ်တယ်တိုးပွားခြင်းရှိရယ်ကောင်းကြီးမင်္ဂလာနဲ့ပြည့်စုံတယ်အဲ့တော့ဓမ္မဟောင်းခင်မှာဖျား
ဲ့ဘုရားသခင်ကကောင်းကြီးပေးတယ်။ဗရိညာအဖြစ်ကောင်းကြီးပေးတယ်ဆိုတဲ့ခါမှာဘုရားကသူ့ကိုယုံကြည်ပြီးသူ့ကိုဂုဏ်ပြုတဲ့လူတွေကိုဘုရားကရှာတယ်။အာဗြဟံကိုဘုရားကကြည့်တဲ့ခါမှာသူဟာမကနေကိုကိုယ်မှုတော့မရှိပါဘူး။အာဗြဟံကသူနေတဲ့မြို့ဟာဒီလာဖျားတွေနေဖျားတွေစတဲ့မှားယွင်းတဲ့ကိုးွယ်မှုတွေရှိတဲ့မျိုးဖြစ်တယ်အာဗြဟံလည်းအဲ့တဲ့လူတယောက်ဖြစ်တယ်ဒါပေမဲ့အာဗြဟံဖျားကိုရှာတယ်တဲ့နော်ကျွန်တော်တို့ပြန်ပြီးတော့တမိုင်းကိုကျွန်တော်တို့ကြည့်ကြည့်တဲ့အခါမှာအာဗြဟံကဖန်ဆင်းရှင်ဆိုရှိလားဆိုပြီးဖျားကိုရှာနေတဲ့လူတယောက်ဖြစ်တယ်အဲ့တော့ဒီမှာအာဗြဟံကိုဖျားကခေါ်ပြီးတော့သူရဲ့အမျိုးသားချင်းပေါ့ဖော်များတွေကထွက်လာခဲ့ပါလို့ပြောတယ်အဲ့တော့မိတ်ဆွေအရေးကြီးရယ်ကောင်းကြီးခံစားခြင်းနေဆိုရင်အမျိုးသားချင်းပေါက်ဖော်တွေကထွက်ဖို့လို့ရတယ်။အမျိုးသားချင်းပေါက်ဖော်ဆိုတာဘသူတွေလဲ။အာဗြဟံရဲ့အမျိုးသားချင်းတွေဟာမယုံကြည်သူတွေဖြစ်တယ်။ထာဝရဘုရားကိုမသိသောသူတွေ၊ကိုးကွယ်ခြင်းမှားယွင်းသောသူတွေ။အဲ့လိုမျိုးလူတွေနဲ့အတူတူအာဗြဟံကနေပြီးတော့ကောင်းကြီးခံစားလို့မရ။မိတ်ဆွေကျမတို့ရဲ့အသက်တာဟာလောကသားတွေနဲ့အတူတူနေပြီးအတူတူနေရဆိုတာတအိမ်ထဲနေတာမဟုတ်ချင်မဟုတ်လိမ့်မယ်။ဒါပေမဲ့အချို့ကတအိမ်ထဲတော့မနေပေမဲ့လည်းအရင်ရင်းနေလို့နဲ့သူရဲ့လွမ်းမုံမှုဟာကိုယ့်ရဲ့အတ္တအပေါ်မှာရှိနေတယ်။မိတ်ဆွေသိလား။ကျမတို့ဟာလောကသားတွေရဲ့လွမ်းမုံမှုခံပြီးတော့ဖရာရဲ့ကောင်းကြီးပေးခြင်းနဲ့တွားလို့မရဘူး။ဘာလို့လဲဆိုတော့ဖရာသခင်နဲ့သူတို့နဲ့ဟာလမ်းတခြားစီဖြစ်တယ်။သူတို့ချစ်တဲ့အရာဖရာချစ်တဲ့အရာမဟုတ်။သူတို့မုန်းတဲ့အရာဖရာသခင်ချစ်တဲ့အရာဖြစ်နေနိုင်တယ်။သူတို့ဟာတစ်ခါတည်းမှာအပြစ်တွေကိုချစ်နေတယ်။ဒါပေမဲ့ဖရာကအပြစ်ကိုမုန်းတယ်။ကျမတို့ကလောကသားတွေနဲ့တူနေပြီးဖရာသခင်ကောင်းကြီးမင်္ဂလာခံယူခြင်းလို့တော့မရဘူး။တို့ကကျမတို့လွှမ်းမိုးရမှာမဟုတ်။ကျမတို့ကတို့လွှမ်းမိုးရမှာဖြစ်တယ်။အဲ့တော့ကျမတို့ဟုတ်တယ်ဝေးဝေးကနေပြတို့တို့ဆူတောင်းပေးလို့ရတယ်။တို့ကိုခရစ်တော်နဲ့မိတ်ဆက်ပေးလို့ရတယ်။ဒါမှမဟုတ်တို့ရဲ့လွှမ်းမိုးမှုကိုမခံယူပါနဲ့။ဒါကြောင့်အာဗြဟံကိုဘုရားကပြောတယ်။အမျိုးသားချင်းပေါက်ဖော်တွေတဲကနေထွက်ရမယ်။အာမင်။အဲ့တော့ကျမတို့အသက်တာထဲမှာတကယ်ကောင်းကြီးခံစားခြင်းနဲ့ဆိုရင်ဘုရားကိုမချစ်တဲ့ဖရာသခင်နဲ့မဆိုင်တဲ့သူတွေနဲ့ကျမတို့ဟာတီးတန့်ဖယ်ဖို့ရန်အတွက်အသက်တာကိုတီးတန့်ဖယ်ဖို့ရန်အတွက်လိုအပ်တယ်ဆိုတာကိုအရင်ဦးဆုံးသိရမှာဖြစ်တယ်။အာမင်။အဲ့တော့ဒါဟာကောင်းကြီးထဲမှာရှောင်လန်းမှုအတွက်နီလန်ကောင်းကြီးမင်္ဂလာခံစားနိုင်တဲ့နီလန်နောက်တစ်ခုကပါလေဆိုကောင်းကြီးခံရတဲ့သူနောက်ကိုလိုက်ပါကောင်းကြီးရှိတဲ့သူနဲ့ပေါင်းပါကောင်းကြီးရှိတဲ့လူနဲ့အတူတူအလုပ်လုပ်ပါသင်အလုပ်လုပ်တယ်ရှေရသွားထဲတယ်အဲ့ဒီရှေရထဲတဲ့လူကဆေးဖို့တော့မမမပေးဖရားကိုမချစ်ဆေးဖရားနဲ့ပတ်သက်ပြီးတော့လဲစိတ်မဝင်စားကောင်းကြီးမရှိတဲ့လူနဲ့သွားမလုံးနဲ့ရှုံးမှာအဲ့ဒါပညာမဲ့တဲ့လူရဖြစ်တယ်ဖရားကိုချစ်တယ်ဆေးဖို့တော့မမပေးတယ်သူ့အသက်တာမှာကောင်းကြီးရှိတာထင်ရှားတယ်သူဘာလို့လို့အောင်မြင်တယ်အဲ့အဲ့လိုလူမျိုးနဲ့စီးပွားတွဲလို့အောင်မြင်လိမ့်မယ်အာမင်အဲ့ကိုကကောင်းကြီးခံစားခြင်းနဲ့ဆိုရင်ကောင်းကြီးရှိတဲ့သူနဲ့ပေါင်းတက်ဖို့ရန်တော့လို့တယ်ကောင်းကြီးရှိတဲ့သူနဲ့အတူတွားလာပါသင်လေးကောင်းကြီးခံစားရလိမ့်မယ်